ခုကျွန်တော်ပြောပြမယ်ဒီ creating new worksheet and a chart ဆိုတဲ့ဟာအခုဒီ OWASP ကျွန်တော်ဟိုဟာတွေအတွက်ကိုကျွန်တော်ပြင်ပြီးတဲ့ဟာပေါ့နော်အဲ့တော့ဒီ channel internet ကဟိုဟာတချို့တူတွေလည်းအကြောင်းသားအကြောင်းစုတွေရောတခုအလုပ်ထဲမှာဝင်နေတဲ့လူတွေရောအဲ့ဒီ finance ဘိုင်းတို့ engineering ဘိုင်းဘယ်ဘိုင်းမဖြစ်ဖြစ်လုပ်နေတဲ့လူတွေ channel တွေအပြင်နားလည်အောင်လို့ကျွန်တော်ဒီဟာလေးကိုပြန်ပြီးရော create လုပ်ပြီးပြမယ်နော် sharing creatingပါနဲ့ပတ်သက်တဲ့အကြောင်းလို့ဆိုလို့ရှိရင်သူများနဲ့ပတ်သက်တဲ့အကြောင်းကိုပြောရတာနည်းနည်းခက်သေးရယ်မိမိရဲ့ပါဆိုရင် personal ကျွန်တော် project ပုံစံလေးပေါ့ project ကဘာလို့ဆိုလို့ရှိရင် personal budget worksheet เนาะ personal budget worksheet and chart ဆိုတဲ့ဟာလေးအဲ့တော့ဒီတင်ခဲစာကိုကျွန်တော်ပြီးသွားပြီဆိုရင်ကျွန်တော်ဘာလာနားလည်မလို့ဆိုလို့ရှိရင်ကျွန်တော်တို့အခုဒီကောင်အဓိကသွားမယ့်အခါမှာကျွန်တော်တို့ရဲ့ main object objective တွေရှိမယ်ကျွန်တော်တို့ရဲ့ main objective တွေဘာတော့ဆိုလို့ရှိရင်ပြောပြီးပါရင်ဒီလေ့လာတဲ့လူတွေအနေနဲ့ဗာရင်နားလာမှာဆိုရင် UL ဟိုကျွန်တော်တို့ material ဆိုတော့အခုကျွန်တော်သင်ပေးနေကျွန်တော် online မှာကျွန်တော် file အခုကျွန်တော်ပြောတဲ့အခုပြောနေတာကို file ပြီး cloud link လေးကျွန်တော်ဒီ workbook ကိုကျွန်တော် sharing လုပ်ပေးထားမယ်အဲကျွန်တော်ပြောတဲ့ဗီဒီယိုဖိုင်ကိုလည်းလေ့လာတဲ့အခါမှာတွဲပြီးလေ့လာတဲ့အခါမှာဟိုကျွန်တော်နားလည်မှုနှုံးနဲ့ဒီတိုးတက်မှုနှုံးကပို့ပြီးတော့မြန်လာလိမ့်မယ်လို့တော့ကျွန်တော်ယူဆရတယ်နော်โอเคနံပါတ်1ဒီနော် text ကြီး number တွေထည့်မယ်ဒီကျွန်တော်တို့ sample button နော် fill handle ကိုအသုံးပြုပြီးတော့ range sales range တွေထဲမှာကျွန်တော်ပါလို့ sample button ကိုအသုံးပြောင်းမယ်အခုကျွန်တော်ပြောနေတာတွေကနည်းနည်းလေးတော့ဟို basic very basic ဖြစ်တယ်သို့တော့ကျွန်တော်တို့ရဲ့ဒီ complicated worksheet တွေဖန်တီးတဲ့နေရာမှာဒါသေးပြီးအခြေခံပဲဖြစ်တယ်ကြတော့ဒီကောင်လေးတို့တော့ဒီကြာကြာလေးနားလည်ထားလို့ရှင်တော့ပို့ပြီးတော့နောက်ပိုင်းလုပ်တဲ့အခါကျတော့ရှင်အလုပ်ထဲမှာ engineering ပဲလုပ်လို့ accounting ပဲလုပ်လို့ finance ပိုင်းလုပ်လို့ HR ပိုင်းပဲလုပ်လို့ဒီ knowledge တွေကိုအသုံးချခြင်းအပြင်ပို့ပြီးတော့မြန်လာလေးနော် function တွေ simple formula တွေ simple function တွေကိုကျွန်တော်တို့ထည့်နိုင်မယ်เนาะဒါကကျွန်တော်တို့ကပါလို့ဆိုရင်ကျွန်တော်တို့လုပ်တဲ့အလုပ်ကိုပြောပြတယ်ပြီးရင်ပြောတဲ့အတိုင်းကိုကျွန်တော်တို့လုပ်မယ်ပြောတဲ့အတိုင်းလုပ်တဲ့အတိုင်းကိုကျွန်တော်တို့ပါလို့ဆိုရင်ဒါမှတ်တမ်းထားတာကျွန်တော်တို့ဒီဟာတွေပြီးသွားပြီဆိုရင်ကျွန်တော်တို့ဘာတွေတည်သွားပြီတော့เนาะဒီဘယ်ဟာတွေတည်သွားပြီလို့ဆိုတဲ့ဟာကိုဒီကနေပြီးတော့ကျွန်တော်တို့ဒါတွေနဲ့ပြန်ကြိုက်ကြည့်မယ်အဓိကအရေးကြီးတယ်ဒီ sales time တွေဖန်တီးတာโอเคဟောပြီးရင်ကျွန်တော်တို့ 3D 3 dimension pie chart တွေဖန်တီးမယ်ကျွန်တော်တို့ရဲ့အသုံးစရိတ်တွေအဝင်ငွေဒါတွေကိုအချိုးချပြီးတော့ပြန်တွက်ကြည့်မယ်
င်ကျွန်တော် preview print ထုတ်တဲ့အထိသွားမယ် preview and print a ကျွန်တော်လူကြီးက manager အဖြစ်ဖြစ်တရားရောက်ကကိုယ့်ရဲ့အထက်လူကြီးတွေဒီလူတွေကတတိတို့ဒီလူတွေအကဲကျွန်တော်တို့ဟိုဟုတ်ပါပြီအဲ့ဒါလေးကိုကျွန်တော်တို့ meeting ခန်းထဲမှာပြတဲ့ခါကျရင်ကျန်တဲ့လူတွေအဲကျန်တဲ့အဖွဲ့တွေကိုလည်းပြလို့ရအောင်ကျွန်တော်တို့အဲ့ဒါလေး print ထုတ်ခဲ့ပါဆိုလို့ရှိရင် professional ဆန်ဆန်စနစ်တကျလေး print ထုတ်လို့ရနိုင်အောင်လို့ဒီ preview ကြည့်မယ် preview ကြည့်ပြီးတော့ပြီးတဲ့နော် print ထုတ်လိုက်ထုတ်ပြီးတော့မှကြည့်တာလည်းဆိုင် preview ရင်ကြည့်ပြီးတော့ okay ကိုလိုချင်တဲ့ပုံစံရပြီဆိုတော့မှ print ထုတ်မယ်နောက် user auto calculateArea to display statistic နော်ဝါရှိပုံမှာကျွန်တော် error တွေကိုပြင်နေရမှုတွေเนาะအဲ့ဒါဒါဒီဒီကျွန်တော်လုံးမယ်ဟိုသွားမယ်လုံးမယ်လုံးရယ်ပါလို့ဆိုရင် objective တွေပေါ့ဒါလေးတွေရှိမယ်တော့ရှိတဲ့အခါမှာကျွန်တော်တို့နားလည်ထားမှာဒီဘယ် organization ပဲဖြစ်ဖြစ်ဒီ data တွေကပြောလို့ရှင်အခုခင်မှာပုံကြီးတော့များလာတာเนาะများလာပြီးတော့ကျွန်တော်အဲ့ဒါကိုဘာလို့ဆိုတော့သုံးလို့ဆိုလို့ရှင်အခုကျွန်တော်ပြည့်တဲ့ဒီစာအုပ်ထဲမှာလည်းပါပါတယ်เนาะကျွန်တော်ဒါလေးတွေကိုပြန်ပြီးတော့တကူးချင်းစီရိုက်ပြန်တယ်တခြားမဟုတ်ဘူးကိုလုပ်တဲ့ဟာကိုဘာလို့ဆိုရင်ပြောတဲ့အတိုင်းကိုလက်ကနေချရေးကြည့်တာအဲ့တော့ every organization collects vast amounts of data data တွေအမောက်အများကြီးကိုဘာလို့ဆိုရင် organization တွေကအခုစူးစီးနေရတယ်ဟုတ်ကျွန်တော်ဟိုအင်တာနက်မှာကြည့်ကြည့်မယ်ဆိုလို့ရှိရင်ခဏတော့လို့ဩကျွန်တော်တို့ data တွေဟိုကလုတ်တယ်ပါရှင်နေအဲရန်ကုန် directory တော့ဒီလိုဟာမျိုးတွေရန်ကုန် directory တို့တော့သူတို့တွေဆိုရင်ဘာလို့လုံးစီ data တွေအများကြီးကိုစုစည်းရတယ်။နောက်ကျွန်တော်တို့ဘာလို့ရှင် company ကြီးတွေပေါ့ဟိုမှာဆိုပါဆိုအာနော်သူတို့တွေဆိုလို့ရှိရင်လည်းပါလို့ရှိရင်သူတို့ company ရဲ့ရုံးဝယ်တွေ ban တွေ ERD ban တို့ Cambodia ban တို့ဒီလိုဆိုရင်သူတို့ရဲ့ဒီရုံး main ရုံးချုပ်တွေရှိမယ် ban ခွဲတွေရှိမယ် data တွေရှိမယ်နောက် construction company တွေစေယုံတွေ data တွေစေယုံတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါစေယုံစေခန့်ဆိုမရောက်ဘူးတဲ့လူနေပါတယ်နော်ဟောအာကျွန်တော်တို့ပါလို့ရှိရင်ဟောဒါတော်မြန်မာပြည်ကအာရှရိုင်းအာရှတော်ဝင်တို့ဒီလိုဟာမှုတွေဆိုရင်ဘာလို့ဆိုရင်ကျွန်တော်တို့ဒီ database တွေ excel link တွေဓာတ်တွေကိုသူက excel file အများကြီးသုံးချပြီးတော့เนาะသူတို့ရဲ့အလုပ်တွေကိုဓာတ်တွေကိုထိန်းချုပ်ပြီး control လုပ်ပါတယ်ဒီဓာတ်တွေကဘာဖြစ်တာလို့ဆိုရင် vast amounts of data เนาะအဲ့မှာကျွန်တော်ဒီဟာလေးကိုမြင်တာပြခြင်းတယ် almost เนาะ almost every organization collects vast amounts of dataအဲ့တော့ data တွေကဘာဖြစ်လို့ဆိုရင်ဘာဖြစ်တင်လို့ဆိုရင် consolidated ဆိုတော့တပေါင်းတစုတင်းနဲ့တက်တက်ရဲ့လေးဖြစ်တင်နဲ့ into a summary summary ဆိုတဲ့အကြောင်းပါလို့ဆိုရင် summary အနေနဲ့ကြည့်တဲ့အခါမှာဒီ data တွေအများကြီးကိုဘာလို့ဆိုရင် consolidate ပြပြီးကြည့်တင်နဲ့ so that people in the organization better understand in the meaning of the data ကျွန်တော်တို့ကခန်းနေ value တွေကြီးပဲသာချကြီးထားတယ်ဒီ data ရဲ့အဓိပ္ပာယ်ကိုဘာမှနားမလည်ဘူး data ခဏအတွင်းမှာနားမလည်နိုင်ဆိုရင်လည်းအဓိပ္ပာယ်မရှိအဲ့တော့ဘာလို့တင်လို့ဆိုလို့ရှိရင်ကျွန်တော်တို့အဓိကရွေးတဲ့ဒီဟုတ်တာdata တွေကိုဘာလို့လဲလူတွေနားလဲပေါ့ဘယ်လူတွေတော့ကိုယ့်ရဲ့ organization ကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့အလုပ်လုပ်တဲ့အဖွဲ့အစည်းဒီကလူတွေဒီနားလဲတင်တယ် and excel was be allows data to be summarized အဲ့တော့ဒီ summarize လုပ်တဲ့အပိုင်းနဲ့ chart တက်နော် chart တွေနော်ထည့်တဲ့အပိုင်းနဲ့အဲ့ဒီအပိုင်းနေကြလို့ရှိရင်ကျွန်တော်ဆက်လုပ်မယ်ဒီအခုကျွန်တော်တို့သင်ခန်းစာမှာပဲအဲ့တော့ chart တစ်ခုကြည့်လိုက်တာနဲ့ဘာလို့လဲကျွန်တော်တို့စကားလဲရှိပါတယ်ဘာရှိတော့စကလုံးပေါင်း 1,000 ပါပါလို့ပုံတော်ပုံနဲ့ညီကြတယ်အဲ့တော့ပုံတော်ပုံကိုကြည့်လိုက်ပြီဆိုတော့ねကျွန်တော်ပကြီးကားပဲဖြစ်ဖြစ်ပုံတစ်ခုကိုကြည့်လိုက်တာ ਨੇ ဒီဟာရဲ့စကလုံးနေအများကြီးတောင်းတောင်းရှိပြီးပြောနေကြမလို့တော့ဒီလိုပဲကျွန်တော်တို့အလုပ်လုပ်တဲ့ခါကြလို့ရှိရင်ဒီ chart တွေကိုကြည့်ခြင်းအပြင်ပါလို့ဆိုရင် visual representation of data တဲ့ကျွန်တော်တို့ data ကို visual representation ပြနိုင်ဒီဟာကိုကြည့်ခြင်းအပြင်ကိုယ့်ရဲ့ company ကအရှုံးပုံနေလားမြတ်နေလားဘယ်ဘိုင်းနေမှာဥပမာနိုင်ငံတကာနိုင်ငံဆိုလို့ရှိရင်ဘာဆန်းနေနိုင်ငံတကာနိုင်ငံက
ပညာရေးကိုအဓိကပါဆန်တွေတုံးနေတာလားစီးရေးအတွက်အဓိကတုံးနေတာလားကျန်းမာရေးအတွက်ကိုတုံးနေတာဘယ်လောက်ပါဆန်တွေတုံးနေတာတော့ for each income and expense category အဲ့တော့ကုမ္ပဏီတစ်ခုမှာကျွန်တော်တို့ကအခုလုပ်လုပ်နေဆိုရင် company ရဲ့ expense category ဆိုတော့ခုနကကျွန်တော်ပြောသူအသုံးစရည်ဒီပေါ့ဒါတွေသူများဟာကိုမလုပ်ခင်ကိုယ့်ဟာကိုလုပ်တာပို့ပြီးတော့လွှဲတယ် okay အဲ့တော့ကျွန်တော် introduction လေးကိုဒီလောက်ဒီမှာနေမြတ်လိုက်မယ်